တနင်္လာရီတိုင်းတဝယ်မြို့နယ်အရှိတော်နေမျိုးကိုစစ်ကောင်စီတပ်ကြီးတွေကစံတယူခွင့်ပိတ်လိုက်တဲ့အတွက်စားနေရိတ်ခါပြက်လက်လာမှာကိုဒေသခံတွေကစိုးရိမ်မှုမြင့်တက်နေပါတယ်။ဩဂတ်စ်လဒုတိယပတ်ကစပြီးစံအပါအဝင်73စီနယ်စေဝါတယူခွင့်တွေကန့်တက်လိုက်တာပါ။စံတယူခွင့်ကန့်တက်မှုကိုအရင်ကလည်းမကြခဏလှုံ့ဆော်နေပေမယ့်ဩဂတ်စ်လဒုတိယအပတ်မှာတော့လုံးဝတည်ယူခွင့်မရှိအောင်ပိတ်လိုက်တာလည်းဖြစ်ပါတယ်။ရကြလာတာနဲ့အမျှစံဝယ်ယူရတာခက်ခဲလာပြီးရိခါပြက်လက်တဲ့အခြေအနေမျိုးအထိဖြစ်လာမှာကိုဒေသခံတွေကြားဆိုရမှုမြင့်တက်နေပါတယ်။ဒါပြက်လက်တဲ့အခြေအနေမျိုးမရှိဘူးဆိုတော့မဟုတ်ဆန်တော့လဲတော့နေတော့မှာပဲ။ဒီကေရောစိတ်ချလက်ချနေထိုင်ပြီးတော့နေထိုင်ရတော့တဲ့အနေအထားမျိုးတော့ဆန်တော့မရှိကြဘူးပေါ့နော်။တခြားဆိုအရင်စိတ်ကောင်းတဲ့အခြေအနေဆိုအခုအိမ်မှာဆန်တဲ့အဲ့လိုရှိနေချင်းအေးစိတ်ကောင်းချင်းဝယ်စားလို့ရတာပေါ့။အခုစားတဲ့အဲ့လိုမဝယ်တော့ဘူးကြည့်စမ်းတဲ့ဒီအီတို့၆ပြီအဲ့တို့အဲ့လိုမျိုးတွေဝယ်စားတယ်လေ။ပုံရင်စစ်တယ်ပါမလား။အဲ့လိုမျိုးအသေးပူတဲ့စိတ်တွေတော့ရှိတာပေါ့။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိတယ်လို့ယူဆရတဲ့နေရာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစားနေရိတ်ခါဖြတ်တောက်တာမျိုးတွေစတိုက်လှုံ့ဆော်နေတာပါ။တဝက်အရှိတော်နယ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမကြခဏစစ်ကြောင်းထိုးလေးရှိပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ထိတွေ့တိုက်ပွဲတွေရှိလာတဲ့အခါတိုင်းစံတယူခွင့်တွေကိုပိတ်ပင်ခဲ့ပါတယ်။မကြသေးရတော့သူ့ကိုစစ်ကြောင်းကစလားတခါစလားတခါဝင်တယ်လေဝယ်တဲ့ချိန်ဒီသာကာကွယ်ရေးပွဲတွေနဲ့တိုက်ပွဲဖြစ်လို့ညီဒီချီတော့နေကိုရခကြတာပဲအစားဝယ်ပြီးတော့စူဆောင်းရတဲ့ဟာတွေလည်းကုန်ကုန်လို့လောက်ချီချေသွားပြီလေပြာတော့မပြားသေးဘူးပေါ့ပေးမကြခဲ့တော့ပြန်မှမယ်လေပြာလို့ကြီးလည်းစပြုံးစပုတ်တော့ဆက်ချင်ရပါပေါ့အစားဆိုင်ဝယ်ယူကပေးခဲ့ဟွာဆိုလို့ညီအဲဟို၆ဆောင်း၆ဆောင်းကြွကြပေါ့ခုဆိုလို့ရင်၉ဆောင်းစပေးဝတ်ချင်ပေါ့အခုလာပိုင်းကမှတော့ပြန်သွားတာ။စာဆိုလို့ရင်ဈေးကားလေးခုခိုးပြီးတော့ပြင်ကြီးနေ။ဟောဈေးကားလည်းပြဲ့လို့မရတဲ့ပြဲ့ပြဲ့ပြဲ့ဆင်းမကြည့်ရချီလေးဖြစ်နေတာပေါ့။အေးရတော့ပိတ်ထားအောင်ပိတ်ထားတာပဲ။သူဟိုနားလည်မှုနဲ့ခုခိုးပြီးတော့ပြင်ကြတာကိုကိုကနားလည်မှုတော့မရတော့ဘူး။ဈေးကြီးသေးတော့မှပြေးမတင်တော့ဘူး။တဝဲအရှိတော်နေမျိုးကိုသွားတယ်။တဝဲထီခီလန်ကြောင့်မှပြောတော်ဝဆစ်စေးရေကိန်းရှစ်မိုင်ဆစ်စေးရေကိန်းကြောက်မဲတောင်ဆစ်စေးရေကိန်းပကာရီရဲကင်းစစ်စေးဂိတ်ဆိုတဲ့စစ်စေးဂိတ်လေးခုချထားပြီးစံတယူခွင့်ထိန်ချုပ်နေတာလည်းဖြစ်ပါတယ်။အဲ့ဒီဂိတ်တွေကနေစံတယူခွင့်မပေးသလိုတရားခံတွေကိုဖမ်းဆီးပြီးငွေတောင်းခံတာမျိုးတွေလည်းရှိနေပါသေးရှင်။